ရုရှားသမ္မတပူတင်ဟာဒုက္ခဂွေဝန်ကြီးဖြစ်ဒူမာတော်သူကိုခန့်အပ်လိုက်တယ်လို့သိရပါတယ်။ရုရှားသမ္မတပူတင်ဟာပူတင်မင်းဆက်ကိုထူထောင်ဖို့ကြိုးစားနေတယ်လို့ခန့်မှန်းနေကြချင်းလက်ရှိအုပ်ချုပ်ရေးနဲ့စည်ရဲရဲနေရာတွေကထိပ်သီးခေါင်းဆောင်ပေါင်းများစွာယာတို့ကထုတ်ပြပြီးလူယုံတွေအစားထိုးနေရာဟာဇွန်၁၉ရက်နေ့မှာပဲစည်ရဲတွေ့ကြုံဘာမှမရှိတဲ့ဒူမာတော်သူကိုဒုက္ခဂွေဝန်ကြီးယာတို့ပေးလိုက်ပါတယ်။ပြီးခဲ့တဲ့လကပဲပူတင်ဟာကာလရှေကောက်ကွေရေးဦးစီးချုပ်ဖြင့်လက်တွေ့ခဲ့တဲ့စာကြီးချွန်ကိုယာရူကထုတ်ပယ်ပြီးလူယုံဖြစ်တဲ့အန်ဒရီဗီလီဆော့ကိုအစားထိုးလိုက်ပါတယ်။အများအပြားခန့်ထားတဲ့ဒုကောက်ကွေရေးဝန်ကြီးတွေထဲကနီကိုလိုက်ပန်ကော့ယူလက်ဆလီကော့တာတီယာနာရှက်ဆိုဘာနဲ့ပါပယ်ပူပေါ့တို့ဆိုတဲ့အရေးချင်းတဲ့အတွေ့အကြုံရှိတဲ့အကောက်ကွေရေးဒုဝန်ကြီးတွေကိုယာရူကထုတ်ပယ်လိုက်ပြီးမီကိုဝမ်ကွဲတော်ဆက်သူရဲ့သမီးအန်နာစီဗီလီဘာကိုဒုက္ခဝေဝန်ကြီးဖြစ်ခန့်အပ်လိုက်ပါတယ်။အသက်52နှစ်ရှိတဲ့အန်နာစီဗီလီဘာဟာစိတ်ပညာရှင်ဖြစ်ပါတယ်။သူမဟာစည်ရေးတွေ့ကြုံနဲ့ဘာမှမရှိပါဘူး။ဒါအပြင်ဖခင်နိုင်ငံတော်ကာကွယ်သူများဆိုတဲ့ယူကရိန်းစစ်ပွဲပါဝင်သူတွေပေါ့အကူအညီပေးရေးအဖွဲ့ခေါင်းဆောင်ဖြစ်တာဝန်ယူရမှာဖြစ်ပါတယ်။အဲ့ဒီဖွဲ့ဟာတရားမဝင်ယူကရိန်းကျူးကျော်ဆက်ဆင်နွှဲနေသူတွေကိုကူညီနိုင်ဖို့ပေါင်89သန်းရန်ပုံဝင်ရှာထားတဲ့ဖွဲ့ပါ။အန်နာရဲ့ခင်ပေါ်ဟာမကြခင်ကစွန့်ဝင်ကြီးရာတို့နေရာရတော်သူဖြစ်ပြီး2022ကဖြစ်တဲ့အစိုးရရဲ့ပိတ်ဆို့မှုခံရပါတယ်။ပူတင်ဟာအစိုးရအကြီးအကဲတွေကိုအစားထိုးနေရမှာအရင်ဝန်ကြီးချုပ်ဟောင်းထောင်လင်းရေးခေါင်းဆောင်မီကေးဖရက်ကော့ရဲ့တာဖြစ်သူဘာဘယ်ဖရက်ကော့ကိုလည်းလက်ထောက်တွင်ရာတို့ပေးလိုက်ပါလေပူတင်ကိုစန့်ကျင်တဲ့ရုရှားပန့်ဂီတာဖွဲ့ပူစီရီယောကိုကိုစားပြုတဲ့ရုရှားလွတ်တော်အမဟောင်းလည်းဖြစ်ရှိနေလည်းဖြစ်တဲ့ဘတ်ဖိုင်ကင်ကိုပူတင်ဟာသူ့မျိုးဆက်ပူတင်မင်းဆက်ကိုထူထောင်နေတာဖြစ်ပြီးပထမဇနီးကမွေးတဲ့သမီးနှစ်ယောက်ကိုကျမ်းမာရေးဖောက်လာခဲ့ရင်သူ့နေရာယာယီဆက်ခံဖို့စီစဉ်နေတယ်လို့လည်းဆိုပါတယ်ဒါပေမဲ့ရုရှားဂျွန်ဘာမန်ရဲ့ရတဲ့ကိုနှစ်ရွယ်သားကြီးကို18နှစ်ပြည်တာနဲ့သူ့နေရာမှာရုရှားဘုရင်ဖြစ်ခံထားဖို့35နှစ်မကျော်ပဲတမရမလောက်ရဆိုတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပါဖျက်သိမ်းဖို့ပူတင်ကလှုပ်ဆောင်နေကြောင်းထုတ်ဖော်ပြောဆိုခဲ့ပါတယ်